Pizza, glucose, 6 phosphate dehydrogenase, look at the enzyme. The enzyme is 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 the enzyme. ဒီအင်ဇိုင်းကမွေးရပါချိုးတယ်လို့ရှိရင်ဒီကာကွယ်မှုကမရတော့အဲ့တော့ဒီဓာတ်တို့ပစ္စည်းတွေနဲ့ထိတွေ့တဲ့အခါမှာတွင်းနေဦးလေးတွေပောက်ကွဲသွားတဲ့ခါကြလို့ရှိရင်ရုတ်တရက်ဖြူဖြော့သွားတယ်ကြည်တွေ့ရနေသွားတယ်ပေါ့နော်ကြည်လိုက်လို့ရှိရင်တရက်နေ့အတွင်းမှာပဲတော်တော်ဖြူဖြော့သွားပြီးတော့ကလေးကဟိုမလှုပ်ရှားတော့ပေါ့နော်ကလေးပြည့်ပြည့်လူကြီးဖြစ်ဖြစ်နောက်စီးသွားတဲ့အခါမှာမဲမဲ
ဒါရှိပါတယ်မမဒီမှာကျွန်တော်တို့ရောက်နေတယ်မမကျွန်တော်ရဲ့ဆရာမကြီးမမဒေါက်ခင်တွေးဆိုရင်သူ့ရဲ့ဘာတကူစာတန်းကဒီ G6B ဒီပြဿနာနဲ့လှုပ်ခဲ့တာပေါ့အဲ့တော့မမပြည်သည်အဖြစ်များတဲ့နိုင်ငံပေါ့နော်အဖြစ်များတဲ့နိုင်ငံဖြစ်တော့ဒီ G6B ချုပ်တဲ့ကလေးတွေကဒီခုနပြောတဲ့တတ်တိုးပစ္စည်းပေါ့အထူးသဖြင့်တော့ဆာဖာပါတဲ့ဈေးတွေရှိတယ်နောက်တစ်ခုကဘာလို့ဆိုလို့ရှိရင်ဒီမြက်ဖြားဆေးတွေရှိတယ်ပေါ့နော်တချို့အကြိုက်ခဲပျောက်ဆေးတွေရှိတယ်နောက်ဒီစားတောက်တဲ့မှာဆိုတော့ဒီတောင်ကြီးပဲလော်လိုဟာမျိုးပေါ့နော်ပဲရှားပေါ့နိုင်ငံခြားမှာတော့ favor beans လို့တွေ့တယ်ကျွန်တော်တို့ကတော့ဒီမှာတော့အဲတောင်ကြီးပဲလော်လိုပဲရှားမျိုးပေါ့ဒါမျိုးတွေနဲ့တွေ့တယ်တော့ပြုတ်လုံးပေါ့လူတွေကပြုတ်လုံးတော့တော်တော်ကြောက်ကြတယ်တော့ပြုတ်လုံးတွေကတော့လည်းကျွန်တော်ထင်တယ်တိုက်ဆိုင်မှုကနက်တလင်းပေါ်တာရှိတော့ရှိပါတယ်ပါတယ်အဲ့မဲ့ပြုတ်လုံးတော့ဖြစ်တာတော့တိတ်အများကြီးမတွေ့ဘူးပေါ့နော်နောက်တစ်ခါတချို့ယောဂတွေမှာလည်းဒီပြဿနာရှိတယ်ဥပမာ viral infection ဖြစ်တယ်ဆေးဘာဆေးမှလည်းမတောက်ပဲနဲ့ဒါဒီဂျီဆစ်တွင်းနေဦးတွေပောက်ကွဲတာဖြစ်တယ်ပေါ့အဲ့လိုဖြစ်သွားလို့ရှိရင်တော့ဘာဖြစ်လဲဆိုခုနပြောသလိုကောင်းနေတဲ့ကလေးကယုတ်ရက်သွေးရနေသွေးရနေတာတဖြည်းဖြည်းနဲ့ဖြည်းဖြည်းတင်းလာလို့ရှိရင်တိတ်မသိတာကောင်းလို့မွေးရပါသွေးရနေယောဂတွေမှာဆိုရင်တိတ်ပြီးတော့မောရာရီကျင်းတို့နိုင်သိပ်မပြောပေါ့နော်တော်တော်ကြီးဖြူသွားမှပြောတယ်ဒါပေမဲ့အခုအကောင်ကနေပြီးတော့ရုတ်ရက်တွင်းနေဦးတွေပောက်ကွဲပျက်စီးတယ်ဆိုလို့ရှိရင်တော့အရန်သိတာဟုတ်ကဲ့ကလေးကဖြူသွားတယ်ပေါ့နော်နှုတ်ခမ်းနေရှာနေဖြူသွားတယ်အသားရေကဝါတတာဖြစ်တယ်ပေါ့သူကတခါကြီးကျလဲဝါတယ်လို့ပြောတယ်လဲဟုတ်ကဲ့ဘွားချီဝါတယ်ဝါတယ်လဲလို့ပြောတယ်ပြီးရင်အဲနေမကောင်းတော့ဘူးပေါ့နော်နှုံခွေဝါတယ်ပျော့ဝါတယ်အဲ့လိုဖြစ်လို့ရှိရင်တော့ဒါအချိန်မီကြီးကျွန်တော်တို့ကကုသရပါတယ်ကုသမှုကတော့အဓိကတော့ကျွန်တော်တို့ကသွေးကိုပြန်ပေးတာပေါ့နော်သွေးနေဦးသွေးပြန်သွင်းပေးရတာလုပ်ရပါ။များသောဖြင့်ဒီဥစ္စာကဟိုအကြာကြီးဆက်မဖြစ်ဘူး။ဟုတ်ကဲ့ဆရာ။ဘာကြောင့်လဲဆိုရင်ဒီသွေးနေဦးလေးတွေပောက်ကွဲသွားရင် तू ကဒီ Jesus ဖြစ်တဲ့ဗကြံဖြစ်ပေမဲ့အဲ့ဒါကဘာနဲ့လဲဆိုင်လဲဆိုသွေးနေဦးရဲ့အသက်နဲ့လဲဆိုင်။ဟုတ်ကဲ့ဆရာ။သွေးနေဦးအသက်ကလေးတွေမှာဆိုရင်တော့ तू ကငကူကချို့တဲ့တောင်တိတ်မချို့တဲ့ဘူး။မကွဲဘူးပေါ့။ဟုတ်ကဲ့ဆရာ။အကြီးတွေအိုမင်းနေတဲ့သွေးနေဦးတွေကကွဲသွားတော့ပေါ့သွေးနေဦးရဲ့တက်တန်းက3လလောက်ရှိပါဟုတ်ကဲ့ပါအဲ့တော့ကွဲသွားပြီးတဲ့နဲ့အတစ်ကလေးထပ်ထွက်လာသူ့ဘာသူပြန်ပြီးတော့ဒီဥစ္စာရက်သွားတော့ပေါ့ဟုတ်ကဲ့ပါအဲ့တော့ဒီ Jesus PD ချုပ်တဲ့တဲ့ကလေးတွေကမွေးကစားမှဆိုတော့ဘယ်လိုပြတ်တယ်လဲဆိုတော့ဒီမွေးကင်းစအသားဝါတော်တော်ပြင်းပြင်းထန်ထန်ဖြစ်တတ်တယ်ဟုတ်ကဲ့အဲဒါကြောင့်မလို့စင်ကာပူလိုနိုင်ငံမျိုးမှာဆိုတော့ကျွန်တော်တို့ကဒီမွေးတာနဲ့နော် cord black ကနေပြီးတော့ဒီချက်ကျိုးကနေတော့ Jesus PD ချုပ်တဲ့မှုကိုတိုင်းပါတယ်ကျွန်တော်တို့လည်းဒီချုပ်အဲဒီတို့ကြီးကဆေးဟုတ်နေမှာတိုင်းနိုင်တယ်ပေါ့တနိုင်ငံလုံးတိုင်းတာတယ်တော့မလုံနိုင်သေးပါဟုတ်ကဲ့ပါအဲ့လို Jesus PD ချိုးတဲ့နေလို့ရှိရင်ဒီကလေးဒီအသားဝါတော့မယ်မွေးကင်းစားအသားဝါတော့မယ်ဆိုပြီးတော့ကျွန်တော်တို့ကကြိုတင်စောင့်ကြည့်လို့ရတော့ပေါ့နော်ဟုတ်ကဲ့ပါရှင်အဲ့လိုလုပ်လို့ရဟုတ်ကဲ့ပါအဲကျွန်တော်တို့ဒီအခုပုတ်ကြီးကဆေးဟုတ်မှာကျွန်တော်တို့ပါရမီဆေးဟုတ်မှာဆိုလဲဒါမွေးကင်းစားကလေးကိုစမ်းသပ်တဲ့ screen test ပေါ့လုပ်ပါတယ်အဲ့ဒီမှာဆိုတော့ Jesus PD ရဲ့phenylketonuria ရဲ့ hypothyroid ဆိုတဲ့ thyroid ချိုးတဲ့တာပေါ့အဲ့ဒါမျိုးကိုတိုင်းပြပါတော့ဒီစစ်စေးတာလည်းတော်တော်လေးတချို့တခါလေးကြားလို့ရှိရင်တော့ဒီမာယွန်းတာလေးတွေရှိနိုင်ပါတယ်ဒီတက်တက်ကတကယ်တိတိကျကျစမ်းသပ်လို့ Jesus PD ချုပ်တဲ့ BB ဆိုရင်တော့ဟိုမိဘအနေနဲ့ဘာလို့ရမလဲပေါ့နော်ဘာလို့ရမလဲဆိုလို့ရှိရင်ဒီချုပ်တဲ့တာဒီမွေးရပါဖြစ်တယ်เนาะကျွန်တော်တွေ့တာတော့သူကပြန်ပြန်ပြီးတော့လာဆန်းနေတယ်ပေါ့နော်ဟုတ်ကဲ့ဆရာပြန်ပြန်လာစားခြင်းအဖြစ်ကျွန်တော်မြင်တော့အကျိုးမရှိဘူးအမတကာချုပ်တဲ့တယ်လို့ပြောတာပြီးနောက်တစ်ခါဆန်းတော့ကောင်းတယ်ဆိုဘယ်နဲ့လုံးမလဲပေါ့နော်ဟုတ်ကဲ့ဟိုကချုပ်တဲ့တယ်လို့သတ်မှတ်မလားကောင်းတယ်လို့သတ်မှတ်မှာလားဟုတ်ကဲ့
ပို့ပြီးတော့အနေအကင်းတာတော့ချုပ်တဲ့ချုပ်တဲ့လို့သတ်မှတ်ထားဖို့ပါနော်အဲ့ချုပ်တဲ့ခါကျလို့ချင်းဘာလို့အမလဲဆိုတော့ကိုကစေကောင်းကိုတွားပြတဲ့ခါကျရင်ပြီးတဲ့ကုသတဲ့ဆရာဝန်ကိုဒါပြောပြထားဖို့လိုပဲဟုတ်ကဲ့ပါရှင်ဟုတ်ကဲ့အဲ့ချုပ်တဲ့ခါကျလို့ချင်းဘာလို့အမလဲဆိုတော့ကိုကစေကောင်းကိုတွားပြတဲ့ခါကျရင်ပြီးတဲ့ကုသတဲ့ဆရာဝန်ကိုဒါပြောပြထားဖို့လိုပဲဟုတ်ကဲ
ဟုတ်ကဲ့ပါဆရာရှင်အဲ့တော့တရုတ်စာကိုကိုယ်အနေနဲ့ကတော့မိဘဆရာဝန်ပြတဲ့အခါမှာတွားပြီးတော့ပြောပြပေးဖို့လိုပါတယ် CFAM, caring for well-being.